မင်္ဂလာပါရှင်။မန္တလေးကိတ္တကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်။ပထမဦးဆုံးအစွန်လိုက်ပြုံလိုက်အသက်ခံရသူ1600ကျော်ရှိကြောင်း NND ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်တပ်အာဏာသိမ်းပြီးချိန်ကနေ2024ဇွန်လ13ရက်နေ့ထိ3နှစ်ကျော်အတွင်း9ဦးနဲ့အထက်အစွန်လိုက်ပြုံလိုက်တပ်ဖြတ်မှုပေါင်း135ကျင်းရှိခဲ့ပြီးအရက်သား1680သိမ်းဆုပ်ခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NND ကထုတ်ပြန်လိုက်ပါတယ်။ဒီထုတ်ပြန်တဲ့စာရင်းဟာမျက်မြင်သက်သေတွေခိုင်လုံမှုရှိတာတွေနဲ့ပဲထင်နိုင်တာကြောင့်နေနေတယ်လို့ NND ပါတီရဲ့စမ်းချောင်းမြို့နယ်ဒုတိယဥက္ကဋ္ဌဦးဘိုဘိုဦးကပြောပါရယ်အနေနဲ့ရဲ့ရဲ့မှရှိတဲ့ကျွန်တော်တို့အောက်ခြေပါတီဝင်တွေရဲ့အမှန်တရားလိုလားတဲ့ပြည်သူတွေရဲ့ဓာရီကိုမှတ်တမ်းမှတ်ရချမ်းအောင်ဆိုပြီးတော့သူတို့ခက်ခက်ခဲခဲဆက်သွဲပြီးပေးကြတာပါတချို့ဆိုမျက်မြင်သက်သေအဖြစ်နဲ့ထွက်ပေးကြတာတွေလည်းရှိတယ်ဓာရီကတစ်ချိန်ကျရင်တန်ဖိုးရှိလာမယ့်ဟာတွေဖြစ်ပါတယ်အခုဒီမှာပါတဲ့စာရင်းတွေဆိုတာလေဘယ်လိုခေါ်မလဲဒီထက်များနိုင်တယ်လို့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အတီးပြူပြီးသားသတင်းတွေကိုပဲကျွန်တော်တို့ထည့်ထားတာဖြစ်တယ်။တခြားအတီးမပြူရသေးတဲ့သတင်းတွေရှိတယ်။မျက်မြင်သက်သေတွေခိုင်လုံမှုရှိဖို့လိုအပ်တယ်။ကျွန်တော်တို့ပါတီရဲ့စီရင်ကနေကောင်းနေနေနိုင်တယ်။ဒါပေမဲ့ကြစ်ကြစ်လေးလေးနဲ့ခိုင်မာမှုရှိတယ်လို့ပြောချင်ပါတယ်ဟု၎င်းကပြောပါတယ်။ဒီတပ်ဖြတ်မှုတွေမှာစစ်ကောင်စီစစ်ကြောင်းတွေကဖမ်းဆီးနှိပ်စက်တပ်ဖြတ်တာ၄ချောင်းကနေဘုံကျဲတိုက်ခိုက်တာလက်နက်ကြီးနဲ့ပစ်ခတ်တာမိရှုတပ်ဖြတ်တာစတာတွေကိုစနစ်တကျဇက်တိုက်ကျူးလွန်နေတယ်လို့ဆိုပါရယ်2024ခုနှစ်မတ်လကနေဇွန်လအတွင်းရခိုင်ပြည်နယ်မင်းပြားမြို့နယ်တာတာချေးရွာမှာဖြစ်ခဲ့တဲ့22ဦးသေဆုံးမှုမေလကဖြစ်ခဲ့တဲ့စကိုင်းတိုင်းမြင်းမှုမြို့နယ်လက်ထုတ်တော်ချေးရွာ32ဦးသေဆုံးမှုမေလကုံမှာဖြစ်ခဲ့တဲ့ရခိုင်ပြည်နယ်စစ်တွေမြို့နယ်မြိုင်းပြူချေးရွာမှာ53ဦးသေဆုံးမှုနဲ့ဇွန်လအတွင်းစကိုင်းတိုင်းမင်းကင်းမြို့နယ်မတ်တော်ချေးရွာကိုစစ်ကောင်စီက၄ချောင်းကနေဘုံကျဲတာကြောင့်28ဦးသေဆုံးခဲ့တာတွေဟာအဆိုးအဝါဆုံးဖြစ်ခဲ့တယ်လို့ထုတ်ပြန်ပါတယ်ပြီးခဲ့တဲ့2023ခုနှစ်ကုန်ပိုင်းကစပြီး2024အတွင်းစစ်ကောင်စီဘက်ကပုံမှုကျူးလွန်လာတာတွေ့ရပြီးအစွန်းလိုက်ပြုံလိုက်တပ်ဖြတ်မှုတွေတော်တော်လေးဆိတ်လာတာကြောင့်စိုးရိမ်စရာကောင်းလာတယ်လို့လည်းဥပဘိုလ်ဦးကပြောပါရယ်စစ်ကောင်စီဟာလူသားမျိုးနွယ်ပြတ်သုံးစေမှုနဲ့စစ်ရာဇဝမှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်လျက်ရှိတာဟာထင်ရှားနေတာကြောင့်စစ်ကောင်စီကိုအပြစ်ပေးအရေးယူရင်းနဲ့ကျူးလွန်ခံရသူတွေတရားမျှတမှုရရှိစေဖို့အတွက် NND နဲ့ဂျိုးပန်းဆောင်ရွက်သွားမယ်လို့ဆိုပါရယ်ကုလသမဂ္ဂလုံခြုံရေးကောင်စီအပါအဝင်နိုင်ငံတကာအသိုက်အဝန်းအနေနဲ့ဒီထက်ပိုမိုထိရောက်စွာကူညီပံ့ပိုးပေးချဖို့လည်းတိုက်တွန်းထားပါတယ်ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတုံ့ပြန်ချက်ရဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကိုတရင်ဌာနကဖုန်းနဲ့ဆက်သွယ်ခဲ့ပေမယ့်လက်ခံဖြေဆိုတာမရှိပါဘူးအာဏာသိမ်း3နှစ်ကျော်အတွင်းစစ်ကောင်စီတပ်ရဲ့လူငါးဦးနဲ့ထက်အစုလိုက်ပြုံလိုက်တပ်ဖြတ်ခံရမှုဖြစ်စဉ်အကြိမ်260ကျူးလွန်ခဲ့ပြီးတိုက်ဆုံးသူအရက်သား2490ဦးတပ်ဖြတ်ခံခဲ့ရတဲ့အပြင်ဖြစ်စဉ်နဲ့တိုက်ဆုံးသူတွေရဲ့ထက်ဝက်နီးပါးဟာစကိုင်းတိုင်းကဖြစ်တယ်လို့လွတ်လပ်သောသုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ညံလင်းတေသုတေသနအဖွဲ့ကဇွန်လ12ရက်နေ့ကထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဒေါ်လာရေးအဖွဲ့များထံမှသင်ငန်းစာယူ၍တရုတ် drone အုပ်စုများဖွဲ့စည်းလာသည့်အာနာသိန်းစစ်အုပ်စုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာခုခံတော်လန်တိုက်ခိုက်ရေးသမားများဟာပြီးခဲ့တဲ့နှစ်စစ်တပ်ကိုစန့်ကျင်တိုက်ခိုက်ရာမှာ drone များအသုံးပြုပြီးအောင်မြင်မှုများရရှိခဲ့ပါတယ်။သို့သောပြည်တွင်းစစ်ဆက်လက်ဖြစ်ပွားနေသေးတဲ့အမျှ၎င်းတို့ရင်းနှီးကျွမ်းဝင်မှုရှိပြီးဖြစ်သောတိုက်ခိုက်ရေးသုံးပစ္စည်းပြင်ဆင်ထားတဲ့တရုတ်လုံစီးပွားရေးလုပ်ငန်းသုံး drone များကိုအာဏာသိမ်းစစ်အုပ်စုရဲ့အပိတ်ဆို့များကြားတိုးမြင့်ရှာဖွေလာရသည်ဟု၎င်းအရေးနဲ့ပတ်သက်၍သိရှိထားသူ9ဦးကပြောပါရယ်။အခုဆိုရင် drone တွေကိုနှစ်ဖက်လုံးကတုံးလာတဲ့အတွက်တိုက်ပွဲကပြောင်းလာတယ်ဟုမြန်မာနိုင်ငံအရှေ့တောင်ဘက်မှာအသက်32နှစ်အရွယ်ရှိတော်လန်တိုက်ခိုက်ရေးသမားကိုတရုတ်ကြီးဟုတော်လန်ရဲ့အမိကိုကိုယ်တိုင်ပေးထားသူကပြောပါရယ်စေယုစုဟာနှစ်အကူပြောင်းကာလမှာစတင်၍တော်လန်ရဲ့တပ်ဖွဲ့များကိုတိုက်ခိုက်ရန်လူမပါသည့်ရင်ပြန်များစတင်အသုံးပြုလာသည်ဟု၎င်းကပြောပါရယ်၎င်း၏တပ်ဖွဲ့က drone တစ်စင်းကိုပစ်ချခဲ့ရာအစိပ်ပိုင်းများအရတရုံမှဖြစ်နေသည်ဟုစစ်စစ်သိရှိရကြောင်းတိုက်ခိုက်ရေးအတွက်ပြုပြင်ပြင်ဆင်ခြင်းများဖြစ်ကြောင်း၎င်းကပြောပါရယ်မြန်မာနိုင်ငံတခြားဒေသမှာတိုက်ခိုက်ရေးသမား2ဦးကလည်းအလားတူတိုက်ခိုက်မှုများကိုတိုက်ခိုက်မှုများအကြောင်းကိုရိုက်တာကိုပြောခဲ့ပါတယ်ရိုက်တာကခုခံတိုက်ခိုက်ရေးသမား4ဦးအကဲဖြတ်ဆန်းစစ်သူ2ဦးနဲ့ပြည်ပကားကိုခြေရာခံလေ့လာနေတဲ့ဒေသတွင်းမှာရရှိ2ဦးတို့ကိုမေးမြန်းခဲ့ပါတယ်၎င်းတို့ကစစ်အုပ်စုရဲ့ဖောက်ခွဲရေးပစ္စည်းများဖြစ်တယ်လို့တက်ဆင်ထားတဲ့တရုတ်လုံဒရုန်းများအသုံးပြုမှုကိုပထမဆုံးအကြိမ်ရှင်းလင်းပြောကြားခဲ့ကြပါတယ်၎င်းပြောကြားသူတို့ကအထူးကိမခံသည့်အရေးဖြစ်သောကြောင့်အမည်လျော့ဝက်ပြောကြားကြပါတယ်ခုခံဒေါ်လန်တိုက်ခိုက်ရေးသမားတို့စစ်အုပ်စုရဲ့ဒရုန်းများကြောင့်ဒဏ်ရာရခဲ့ကြောင်းကိုတရုတ်ကြီးကပြောပါတယ်သူတို့ဒရုန်းအသုံးပြုပုံပိုကောင်းလာတယ်ဟုဆိုပါတယ်စေယုစုကနှစ်စပိုင်းမှာတရုတ်စီးပွားရေးလုပ်ငန်းသုံးလူမပါတဲ့ရင်းပြန်များကိုပြည်တွင်းထုတ်ခဲရများနဲ့တက်ဆင်တိုက်ခိုက်ရန်ထောင်ထဲချီ၍စတင်ဝယ်ယူနေတယ်လို့မြန်မာ Institute for Peace
Peace and Security မှဦးမင်းစောဦးကပြောပါရယ်စစ်ဘက်အရာရှိများလက်နက်ထုတ်လုပ်ရေးအကြောင်းသိရှိထားသူများထံမှသတင်းရရှိခြင်းဖြစ်ကြောင်း၎င်းကပြောပါရယ်စစ်အုပ်စုပြောခွင့်ရသူကိုမှတ်ချက်ပေးရန်ဆက်သွယ်ခေါ်ဆိုတော်လဲအကြောင်းမပြန်ခဲ့ပါစစ်တပ်က၎င်းတို့၏လူမပါသည့်ရှင်ပြန်များလက်တလုံးအသုံးပြုလာခြင်းကိုအများသိအောင်ပြောဆိုခြင်းမရှိပေတော်လိုင်း၏အဖွဲ့များကပြီးခဲ့တဲ့နှစ်အောက်တိုဘာလမှစတင်ခဲ့တဲ့ထိုးစစ်အတွင်းဒရုန်းများကိုအသုံးပြု၍ဘုံ2000ခွဲကျဲချခဲ့တယ်လို့စစ်အုပ်စုခေါင်းဆောင်မင်းအောင်လှိုင်ကပြီးခဲ့တဲ့နှစ်မှာပြောခဲ့ပါတယ်။ဗတ်တာရဲ့မေးမြန်းချက်ကိုတရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရလင်ချင်ကတရုတ်နိုင်ငံသည်စစ်ရေးထုတ်ကုန်များနဲ့တရုတ်ဘက်အရေးပဲစစ်ပဲနှမျိုးသုံးကုန်ပစ္စည်းများကိုတင်ပို့ရမှာချင်းချိန်မှုတာဝန်ယူမှုရှိသည့်သဘောထားရည်တည်ချက်အမြဲကျင့်သုံးခဲ့ကြောင်းတုံ့ပြန်ခဲ့ပါတယ်။NUG ပြောခွင့်ရကလည်းမှတ်ချက်ပေးရန်တောင်းဆိုမှုကိုအကြောင်းမပြန်ခဲ့ပါမြန်မာစစ်တပ်သည်2013ခုနှစ်ဝင်းကျင်ကလည်းလက်နက်တပ်ဆင်ထားတဲ့လူမပါတဲ့ရှင်ပြန် CH3 ဆက်နက်စင်ကဲဝယ်ယူခဲ့တယ်လို့လက်နက်လွဲပြောင်းမှုအချက်လက်စုစည်းမှုအရသိရှိရပါတယ်ထို့သောနောက်ဆုံးဖြစ်စဉ်များတွင်စစ်အုပ်စုက၎င်းကဲ့သို့သောရှင်ပြန်များကိုထိုးစစ်သွင်းအသုံးမပြုကြောင်း၎င်းတို့အစားစိုက်ပျိုးရေးလုပ်ငန်းသုံးဒရုန်းများအပါအဝင်စီးပွားရေးလုပ်ငန်းသုံးမာတီရိုတာဒရုန်းများကိုအသုံးပြုခဲ့ကြောင်းခုခံတိုက်ခိုက်ရေးသမားများကပြောပါရယ်လက်တလုံးလာပိုင်းအတွင်းရှေ့တန်းမှာစစ်အုပ်စုရဲ့ဒရုန်းအရေအတွက်အနေငယ်သာတွေ့ရှိခဲ့ရလေလို့ဒေါ်လန်တိုက်ခိုက်ရေးသမား၄ဦးကပြောတဲ့အတွက်စစ်တပ်ကအသိဝယ်ယူထားတဲ့ရင်းမြန်းများကိုအားလုံးနေရာချထားခြင်းရှိပုံမရချေ CH3 များကိုထိုးစစ်တွင်အသုံးမပြုရခြင်းအကြောင်းရင်းတရုတ်လုံစီးပွားရေးလုပ်ငန်းသုံးဒရုန်းများအမြောက်များနေရာချထားဖို့မရခြင်းအကြောင်းရင်းတို့ကိုရိုက်တာကတည်ထက်စုံစမ်း၍မရပါအာနာသိန်းကာလ၃နှစ်ကျော်အတွင်းစစ်တပ်ဟာအသစ်ဖွဲ့စည်းထားတဲ့လက်နက်ကိုင်အဖွဲ့များရခိုင်ကရှိနေပြီးတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များနဲ့ရင်ဆိုင်တိုက်ခိုက်ရာမှာနေမြေအမြောက်များဆုံးရှုံးနေပြီးအားနည်းဆုံးအခြေအနေကိုရောက်ရှိနေပါတယ်။လာမယ့်ကာလများအတွင်းတည်ရင်းစစ်ရဲ့လာရကိုခံမရန်ခက်ခဲနေပြီးခုခံတော်လှန်ရေးဘက်မှအစောပိုင်းရရှိခဲ့တဲ့ဒရုန်းများအသုံးပြုတိုက်ခိုက်ခြင်းရဲ့အားသာချက်များဆုံးရှုံးခဲ့ပုံရသည်ဟုဦးမင်းစောဦးကပြောပြီးတခြားသောအကဲဖြတ်ဆန်းစစ်သူတို့အုပ်ကိုကိုတိဦးကြီးတို့ကလည်း၎င်းတို့ကဲ့သို့ပင်ရှုမြင်ကြပါရယ်စီးပွားရေးလုပ်ငန်းသုံးဒရုန်းများဟာယူကရိန်းပြည်ပခါမှာလဲ CV တပ်ဖွဲ့များကဒရုန်းအစုဖွဲ့အမြောက်များကိုတိုက်ပွဲအတွင်းအသုံးပြုရန်ရည်ရွယ်၍နှင်းမြန်စွာဖွဲ့စည်းအသုံးပြုခဲ့ပြီးအပြောင်းအလဲကြီးကြီးမားမားဖြစ်ပေါ်စေခဲ့ပါရယ်မြန်မာနိုင်ငံမှာကိုတိုကြီးအနေဖြင့်ပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းကလက်နက်များအကြောင်းမတွေးမိခဲ့ဘူးပေစေယုစုကနိုဘယ်ငြိမ်းချမ်းဆုရှင်ဒေါက်အောင်ဆန်းစုကြည်ရဲ့ရေးကောက်ခံအစိုးရကိုဖြုတ်ချခြင်းမပြုမီက၎င်းသည်ခရီးဝေးဘတ်စကာမောင်းသူတဦးဖြစ်ခဲ့ပါရယ်ဆန္ဒပြပွဲကိုစေယုစုကအကြမ်းဖက်ဖြိုခွင်းခြင်းကြောင့်ကိုတိုကြီးဟာတခြားလူငယ်များစွာနေတူစစ်တပ်ကိုစန့်ကျင်ရန်လက်နက်ကိုင်ခဲ့ခြင်းဖြစ်ပါရယ်တိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့တဲ့နေဆက်ဒေသမဟာပြူအောင်မြောက်စစ်စခန်းများကိုထိမ့်သိမ်းရန်အတွက်စေယုစုကလက်နက်ကြီးနဲ့တမန်ရိုးကျလေကြောင်းထောက်ပံ့မှုများကိုမကြာသေးမီထိအားထားခဲ့ကြောင်းဦးမင်းစောဦးကလည်းပြောပါရယ်လိုအပ်လျင်ထက်တိုးတပ်ဖွဲ့များကိုပေးပို့တော်လဲနေရာအနှံ့မှရှိတဲ့စစ်မျက်နှာစာများတို့စစ်ကူပေးရန်စေအုပ်စုမှလုံလောက်သည့်အရန်တပ်ဖွဲ့မရှိဟု၎င်းကပြောကြားကြောင်းသိရပါသည်